အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားသလားအင်လီမှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာဦးနိုင်ကတရသီးကလေးတဲ့ဂျက်လီပြုလုပ်ပြမှာဖြစ်ပါတယ်အဲ့တော့ပါဝင်တဲ့ပစ္စည်းတွေကတော့မက်ချစ်စုတရသီး၃လုံးပါမှာဖြစ်ပါတယ်ရင်ခွင်းနဲ့လည်းလွတ်လွတ်ရတယ်เนาะမက်ချစ်စုကတကယ်လို့အကြီးရမယ်ဆိုတော့နှလုံးပဲလို့ဒါကတော့ဦးနိုင်ကအသေးစိတ်ဖြစ်တဲ့ဒီကြောင့်မို့၃လုံးထည့်ထားခြင်းဖြစ်
Mazazone Tobago, Town Argin Pipare, Dagaro, Tanam Mazalagaro, Lapazone, Nason Terrajin Pipare, Taligaro, Bonizzi, Bonizzi Ule, Lapazazone de Zon, Tiregaro, Saga, Lapazazone de Zon, the Jagaro, Lapazazone, Tozon Terrajin Pipare, or Yada and Niero, maybe Chinese Tadlu, a Tosho Loluyabare, a Jodi Niero, Naname, Pusine, Shanana, Paumapipare. Tamugo Nanga Cassila Tetabare, and upon Mazon and Aditia Dilule, a taste of young same, Virgin Baga, Jadule Papa Libido, through Jobio Chile Mapibare, Machesu Tia Dilule, Tedili Sebidoabi, Pawene, as you had Tomule, Libidoabi, Tinia Marcu Biogenaro, and Atea Dio Lide Kama, T, a Tomu and Machesu Tia, the Asilia Papa Lipide de Jam, Ataria, and Yaitode, and a Tatro Minato de Jamunai, Nalome Domule Bare. Pawing Bizio, Sabio Chibame. A goo, a tomb you met Jason Yaro, Unanu Bishma, Tedway Yautagera, Tone it, Choke Bibono, Time low, a comb lame Shibabu, Tone it really, yet I need the jarre, made in Thailand, not time made Peter de Jamule, Saga, a jai, a donkama, Taro, a tanga, a tea, chase up your barret, jet of you, jet on each, not chase up your day, Tegelo, Mimia, new di, a chow, lamb your man, new di jabu, chain the solution. จังหวะเส้นเอาอย่างมาဖြစ်ပါတယ်အဲ့တော့အသုံးမပြုတ်ခင်မှာဒါလေးရင်ထည့်မယ်เนาะဒါလေးရင်ထည့်မယ်အသားတွေကိုအယူအဆနည်းနည်းသိအောင်လှီးပြီးထည့်မယ်အရွတ်တွေကိုနည်းနည်းရှောင်မယ်เนาะအဲ့တော့ချိန်မြားလေးထည့်မယ်ရည်သေးထည့်မယ်ကတူဒီဒီဇိုင်းဖြစ်ပါတယ်เนาะအသားတွေထည့်မယ်ဆိုတခါထည့်30ဒေါ်လာထည့်လို့ရမယ် ဒီလေးပါနင်းငယ်ထည့်ခြင်းမယ်ဂျီလေးနည်းနည်းထည့်မယ်အဖုံးလေးအုပ်မယ်အခုဦးနိုင်လုတ်ပြတာကတော့ဒီဆက်ကိုအသုံးပြုပုံအဆင်ဆင်ဖြစ်ပါတယ်ဒီဆက်ကတော့တော်တော်ကိုကြာနေပါပြီဦးနိုင်အိမ်မှာသုံးတာဒီမှာဒီစိတ်ကအမ်မစ်အန်အီစီဖြစ်ပါတယ်เนาะထိုင်းမိတ်ဖြစ်ပါတယ်ဦးနိုင်တို့တစ်လုံးကို 3000 အခုလိုမျိုးလောကအနှစ်ချက်သွားပြီဆိုရပါပြီ။ကဲတည်တည်ကလေးတွေချက်လီစလုပ်မယ်။အသုံးပြုမဲ့စီလေးကတော့အချက်တစ်လိုင်းများချိန်နှစ်သက်ကြတယ်ရွှေအုံမြေပဲစီတန်းလေးကိုအသုံးပြုမှာဖြစ်ပါတယ်။စီကိုတော့နိုင်ငံပို့တော့မှာဖြစ်ပါတယ်။ဥနာရောငါးချက်သားပုံမှာနောက်လောက်ထည့်ထားပါတယ်။ စီချက်ပြီဆိုလို့ရှင်တော့မီးကိုအသာပြန်ပိတ်ပြီးတော့မှာစီကိုအပူချိန်ရော့အောင်ပြန်ထားအောင်မှာဖြစ်ပါတယ်ပြီးတော့မှာဥနဲ့တော့အမွေးချိန်အမှုတ်တွေအကုန်ထက်မှာဖြစ်ပါတယ်ဒီတိုင်းတန်းထက်လိုက်မယ်ဆိုလို့ရှင်တော့အားလုံးကျွန်းသွားမှာဖြစ်ပါတယ်အဲ့တော့မီးလေးပိတ်ထားလိုက်မယ်စီအပူချိန်ရော့လာပြီဆိုလို့ရှင်တော့မုံငင်းစီလေးရင်ထည့်မယ်
ဖြစ်ရင်နန်းနစီထောင်းတာဇီယာထောင်းတာတနက်မစလာလေးထည့်မယ်မြေသည်အစိမ့်မုတ်စနွမ်းမုတ်ထဲမယ်စီအပူရှင်ကတော်တော်လေးကိုကြောက်ဖို့ကောင်းပါတယ်နော်နည်းနည်းလျှော့ထားတော့မှအခုဆိုရင်တွေ့လားမဟုတ်ဆိုရင်တော့လျှော့များမလျှော့ထားဘူးဆိုလို့ရှိရင်တော့ဒီထက်လိုက်တဲ့ဟာတွေကတော့မီးသွေးကလေးဖြစ်တော့မှဖြစ်ပါတယ်ဟိုကမီးလေးကိုအနေချင်းလေးပြန်ဖွင့်ထားလို့ရပြီနော်ပြီးရင်တော့တရသည်အနှစ်တွေထည့်လိုက်တော့မယ်စာတကြားခိုင်းထဲမယ်ဦးနိုင်တို့တရသည်ကျိတ်စင်တော့ထည့်ထားတဲ့ရည်ဒီတရသည်ရထွက်တဲ့ရည်ဒီအားလုံးခန့်သွားပြီးစီပြန်ပြီးမှုန်းကြိုင်လာတော့မှာဖြစ်ပါတယ်ဦးနိုင်တို့မှွေပေးနေရင်တည့်ရသည့်အသားလေးတွေနူးပြီးတော့ပွလာပြီဆိုလို့ရှိရင်စီတွေပြန်ပြောက်သွားပါလိမ့်မယ်။တည့်ရသည့်အသားတွေနူးပွလာပြီးတော့ရေပါခန်းသွားပြီဆိုလို့ရှိရင်တော့စီပြန်ထွက်လာပါလိမ့်မယ်။အရသာလေးတစ်ချက်မြည်ကြည့်မယ်။စားလေးနည်းနည်းလေးထည့်မယ်။အချို့ကတော့အဲ့ဒီတည့်ရသည့်နှလုံးဆိုလို့ရှိရင်တကြားလက်ပတ်စားဆုံးသုံးဆုံးကတော့ပဲနော်။စီလေးတွေပြန်အန်ထွက်လာပြီ။အဲ့တော့ခဏနေရပါပြီထွက်လာတဲ့အနံလေးကတော်တော်လေးကိုဆွဲဆောင်မှုရှိပါလေ။နော်သမင်းပြူလေးနဲ့နေစားခြင်းတည်းစီမပေါ့ပြီ။ခုနကတော့ဒါလေးကရသွားပြီဆိုလို့ရှိရင်တော့အေးအေးခံမယ်။တကယ်လို့မမီးကစက်တုံပြူကြိုက်တယ်ဆိုလို့ရှိရင်တော့ဒါလေးအလုံးအေးသွားပြီဆိုလို့ရှိရင်ပလင်းနဲ့တဲ့တဲ့ခါမှာစက်တုံပြူလေးတွေထည့်မယ်။ခုနကတော့စက်တုံပြူမထည့်တော့ဘူး။စက်တုံပြူစားခြင်းတဲ့ခါမှာစက်တုံပြူလေးခွာပြီးတော့တွဲစားမှာဖြစ်ပါလေ။အခုဆိုရင်အရသာလေးအလုံးလေးကွက်တီဖြစ်သွားပြီ။စီလေးလည်းပြန်လာပြီဆိုလို့ရှိရင်တော့ခုနကဒီနေ့ပြုတ်လို့ပြတယ်။တရသည်ကလေးတွေချက်လိပြီးတော့ပါပြီ။ကြာရှည်စွာထားပြီးတော့စားမယ်ဆိုလို့ရှိရင်တော့ရေခဲတိတာတွေမှာထည့်ပြီးသိမ်းဖို့လိုအပ်ပါတယ်။ဦးနိုင်ဒီနေ့ပြုလုပ်ပြတယ်။တရသည်စိန်ကလေးတွေချက်လျာလုံးဝအပူချိန်မရှိတော့ဘူး။အဲ့ဒါဆိုလို့ရှိရင်တော့ဦးနိုင်ကသိမ်းမဲ့ခွက်တဲကိုထည့်ပါမယ်။နော်ဒီမနာ။အဲ့တော့စီစီလေးနဲ့ထမင်းလေးနဲ့နေစားအရန်စားလို့ကောင်းနော်တဲ့ဒီနှလုံးနဲ့ဒီဘူးနဲ့ကတော့လုံးဝကွက်စတီပဲ။တပြွေးနဲ့သူစီလေးတွေအပေါက်တက်လာနေမယ်။ ਉਹ နဲ့ဒီနေ့ပြုတ်လို့ပြတယ်။တဲ့ဒီစိန်ကလေးတဲ့ချက်လေးကိုလည်းသဘောကျနှစ်ချိုက်လိမ့်မယ်လို့မျှော်လင့်ပါတယ်။ဦးနိုင်တို့ဒီဝတ်သနီချက်တွေပဲဖြစ်ဖြစ်နော်ဤသောအစားတောက်တွေနဲ့ပဲဖြစ်ဖြစ်တွဲစားတဲ့အခါမှာတော့အယူပြည်စီပြီးတော့ green shimmy ထမင်းမြင်စင်မှာဖြစ်ပါတယ်။ဦးနိုင်ရဲ့ page ကိုအစင်မြဲအားပေးနေကြတယ်အစားတလိုက်မှချရတော်သူတူဦးကျေးစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ